နည်းနည်းလေး feeling ဖြစ်နေဘာဖုံးဝင်ရမလဲပေါ့တည့်ရတိုင်းမှာဆယ်သိန်းဝင်းကျင်မှာဒီ Remy ရဲ့ Note 14 Pro အဲ့ကောင်မဲဝင်ရမှာထွက်ထားလည်းမကြသေးဘူးဒါမှမဟုတ်အရင်ကထွက်ခဲ့တဲ့ Turbo 3တို့ပြီးတော့ကျွန်တော်တို့ဒီ Note 12 Turbo တို့ Note 13 Pro တို့ပြီးတော့အခုမှထွက်ထားတဲ့ Common 30S Pro တို့ဒါမျိုးတွေဘာရွေးရမလဲနည်းနည်းခေါင်းလေးစားပြီးတော့ဘာလို့လဲမသိရ feeling လေးနည်းနည်းခံစားနေတာဆိုတော့ဒီနေ့ဗီဒီယိုမှာဆယ်သိန်းဝင်းကျင်မှာ Note 14 Pro ပဲဝင်ရမှာတခြားဟာလေးပဲရွေးဝင်ရမှာဒီကြောင်လေးပြပါမယ်ဆိုတော့ feeling ကြောင်လေးစလိုက်အောင်ပထမဆုံးက Remy ရဲ့ Note 13 Pro ရဲ့ Note 14 Pro ရဲ့ဒီမှာအားလုံးသိရတိုင်းပဲဒီနှစ်ကောင်ကထွက်ထားတာကမကြသေးဘူး sorry ဒီကောင်ကထွက်ထားတာမကြသေးဘူး Note 13 Pro ကအရင်နှစ်က model ပေါ့အဲ့ထဲမှာကျွန်တော်နည်းနည်းလေးပို့ပြီး feeling ဖြစ်နေရလေက Note 14 Pro လေးကို feeling ဖြစ်နေတယ်ဘာလို့လဲဆိုရင်ဒီကောင်ကမှန်အခုံးဖြစ်သွားတာလေရေဆူခံရလေးရဲ့ပြီးတော့သူ့ရဲ့ battery size ပို့ပြီးတော့ကြီးသွားတယ်ခြံချဘောက်ကတော့ဒါ neglect ပေါ့နော်မျက်မျက်လက်ကွယ်ပြထားလိုက်မယ် 45 ပဲပါတာဘက်ထရီက9400 mAh ပဲဘက်ထရီကြီးတယ် display ကလည်း 6.67 မှာဒီကောင်က curve display မှန်အကွေးလေးနဲ့ဖြစ်သွားမယ်ဒါမျိုးလေးတွေနဲ့ပို့ပြီးတော့နည်းနည်းလေးစိတ်ထဲမှာလိုချင်တဲ့ feeling မျိုးပို့ပေါ်လာတယ်မဆိုးဘူးသူ့စနစ်သူတော်တော်လေးအဆင်ပြေတယ်မှန်အခုံးကြိုက်တဲ့သူအကျန်းခံရတဲ့သူရေဆူခံရတဲ့သူကင်မရာနဲ့ကောင်းတာလေးကြိုက်တဲ့သူဆိုလို့ရှင်တော်တော်လေး okay ရယ်ဒါပေမဲ့တစ်ဖက်ကနှုတ်တည်ပြုလဲသွားရှုပ်လို့မရဘူးဈေးကတောင်းကနေမဲ့กว่าတယ်ဒီကောင်ကကြတော့ flat display ကြိုက်တဲ့သူတွေအတွက်ဒီကကမှန်ခုံးကိုမှန်ကက်ရှာတဲ့ဘာညာမကြိုက်ဘူး flat display သုံးနေတဲ့ဆိုတဲ့သူတွေအတွက် Note 13 Pro ပို့ပြီးတော့အဆင်ပြေလိုက်မယ်ပြီးတော့တစ်ခုရှိတယ်ဒီကောင်ကကြတော့ဒီကောင်ကိုဈေးနဲ့ဒီကောင်ကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော် get မများလေးရမှာရှိမယ် RAM များခင်မများရမယ်ဒါမျိုးလေးလည်းရွေးချယ်တာရှိသေးတယ်ဒီကောင်ကတော့အဓိကကတော့ Note 13 Pro ကဒါခန်းလာပြောလာပြီးပါအများကြီးမပြောတော့ဘူး display လည်းတော်တော်ကောင်းသေးတယ်ကင်မရာကတော့သူက 200 megapixel OIS ကင်မရာပဲ battery က 9160 အဲ့ဒါကမှ 37 watt fast charging နဲ့ပြီးတော့အဆောစင်ကြီးနေရတော့ Dimensity 9300 Ultra နဲ့ Note 14 Pro ရဲ့တစ်ဖက်က Snapdragon 7S Gen 2နဲ့ Note 13 Pro ရဲ့ဒါကတော့ကိုဘာကိုကြိုက်လဲပေါ့နော် Snapdragon fan လား Dimensity fan လားဒါကကွက်ကိုဆုံးဖြတ်ပေါ့ကွာခြားချက်ကတော့အများကြီးမရှိဘူးပထမဆုံးကွာမှာက display ကွာမယ်ပြီးရင် camera sensor လေး megapixel လေးကွာပါမယ် battery ကွာမယ် charging ကွက်ကွာမယ်ကျွန်တော်ကတော့ဒါကိုစကြိုက်ကွက်ကိုရွေးလို့ရတယ်နောက်တစ်မျိုးနဲ့ကျွန်တော်နည်းနည်းလေး feeling ဖြစ်နေတာက Cyber 2နဲ့တခဏရဲ့ Common 30S Pro ဒီနှစ်ခုကနည်းနည်းတော့စားရတယ်ဈေးတုန်းကတိတ်မကွာဘူးဆိုပေမဲ့ Cyber 2က China version Common 30S Pro ကတော့ Global version နှစ်ကောင်လုံးကမှန်အခုံးနေပြီဒါက Cyber 2ဒီကောင်က Common 30S Pro ဒီနှစ်ကောင်လုံးကမှန်အခုံးဖုန်းနေဒါမှန်အခုံးကိုမှကြိုက်ရဆိုတဲ့သူတွေအတွက်လုံးဝကွက်တည်ပဲပြီးတော့နှစ်ခုလုံးကကင်မရာဦးစားပေးထားတဲ့ကောင်နေကင်မရာဘိုင်းကလည်းတော်တော်လေးအဆင်ပြေတယ်အပြတ်တမ်းမရှိဘူးအခုပဲဒီ Cyber 2မှာကျတော့ Ultra Wide ပါမယ်တခုမှ Ultra Wide မပါဘူးဒါမျိုးလေးကွာခြားသွားပဲရှိမယ်ဆိုတော့ကျွန်တော်ကဘယ်လိုမျိုး feeling ဖြစ်တယ်ဆိုတော့ဒီ Cyber 2ကကျတော့ကျွန်တော်နေတဲ့ဖုန်းပပလေးကိုကင်ကျင်တယ်ပေါ့ပေါ့ပပဖုန်းလေးကို Xiaomi ထဲကမှကင်ကျင်တယ်ဆိုတော့ feeling ကိုရရင်ဒီကောင်လေးကျွန်တော်ပြပြမယ် performance နေဘာတွေကအဲ့လောက်မဟုတ်ဘူးဆိုရင်သူ့ရဲ့ design camera သူ့ရဲ့ရုပ်ထွက်ကတော်တော်လေးကို fine တယ် and design ကတော့တော်တော်လေးကိုလှနောက်တစ်မျိုးနေတဲ့က Common 30S Pro ဒီကောင်ကိုဖြစ်နေရလေးကဘယ်လိုလဲဆိုလို့ရှင်သူကကျတော့မှန်အခုံးဖုန်းပဲဒါပေမဲ့တော့အတော်လေးကိုအကြမ်းခံတယ်အဓိကက screen size က 6.7 inch ရဲ့အကြီးပဲပြီးတော့ဒီကောင်က charging watt တွေပါရတော့အဲ့လိုကြီးမမြန်ဘူးဆိုရင် battery တော်တော်လေးကိုခံတယ်ဆိုတော့ကိုက global version နဲ့ကလိုချင်တဲ့ camera ကလည်းအတော်အသင့်နေကောင်းရမယ်အဓိကက global ဖြစ်ဖို့လိုနေရ model အသက်ထဲကရွေးချင်တယ်ဆိုလို့ရှိရင်တော့ဒီ Common 30S Pro လည်းမဆိုးဘူးဒါ Common series ကအားလုံးသိရတယ်အရင်ကကောင်းလာပြီသားဒီတစ်ခေါက်လည်းပို့ပြီးတော့ကောင်းလာတယ်ဆိုတော့ global version ဆိုလို့ရှိရင်တော့ကျွန်တော်ကတခဏ Common 30S Pro လို့နည်းနည်း feeling ဖြစ်နေတယ်ဒါမို့ China version နဲ့ရပဲကျွန်တော်ရွေးပြမယ်ဆိုလို့ရှိရင်တော့ထုံးနေတယ်ပေါ့ Cyber 2လေးပေါ့ game ဆုံးမယ်ဆိုပြီးတော့ feeling လာတဲ့အချိန်မှာရွေးမယ်ဆိုလို့ရှိရင်တော့ခေါင်းနဲ့ပေါ်လာလေးကဒီနှလုံးရှိတယ် Turbo 3နဲ့ Note 12 Turbo ဒါအားလုံးသိရတိုင်းမှာ Turbo ဆိုတာကကားမှတထားတော့မဟုတ်ဒီခေါင်းလေးကဖုန်းမှတထားတဲ့ပုံစံမျိုးပေါ့ sound ဝီဝီဝီရမ်းမြန်ဆန်နဲ့performance နဲ့ထုတ်ထားတဲ့ phone တွေပါမှာဘတ်ဂျက်ကလည်းတော်တော်လေးစီးဖြစ်သေးတယ်။ဒါကတော့ကျွန်တော်အရင်နှစ်ကထွက်လာတဲ့ကောင်နေ Turbo 3နဲ့နှုတ်တွေတာပေါ့။ဘာရင်းမလဲဆိုလို့ရှိရင်နည်းနည်းလေး budget ပို့ပြီးတော့သုံးမယ်။ပိုကောင်းတဲ့ performance မျိုးလိုချင်တယ်ဆိုရင် Snapdragon 8S Gen 3နဲ့ဒီ Redmi Turbo 3ကပို့ပြီးတော့အဆင်ပြေလိမ့်မယ်။အဲ display ဘိုင်း camera ဘိုင်းတွေလည်းပို့ပြီးတော့ကောင်းလာသလိုဒီကောင်က charging watt တရားအစားပို့ပြီးတော့မြန်လာတယ်။ Turbo 3ဆိုတာလည်းအားလုံးသိရတိုင်းမှာ Turbo 3မှာလည်းထပ်ထားနောက်ဆုံးမယ်။ performance display အမှပြောရအောင်လို့တခုပဲ Turbo series ကိုရွေးပြီဆိုတာနဲ့စွန့်လွန်လိုက်ရမှာတော့မြင်တာရောမဟုတ်ဘေး quality ရပါ။ခံရတာတော့လည်းလည်းရောဟိုပေါ့ပေါ့ပေါ့ပဲပဲလေးပေါ့နော်။နည်းနည်းပေါ့တယ်ပြောရမှာ။အဓိကကဒါ gain ဆော့ဖို့ကောင်းတာဆိုပြဿနာမရှိပါဘူး။အဲတကယ်လို့အဲ့လိုမဟုတ်ဘဲနဲ့က
ျွန်တော်အနေနဲ့ပေါ့နော်ဘတ်ဂျက်ကိုခြွေတာလိုက်မယ်ငါပတ်စံမတုံးချင်တော့ပတ်စံကုန်မှာကြောက်တယ်ဆိုရင် feeling လေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ကထွဲထဖို့လေးရွေးပြမယ်အဲဈေးနဲ့အရင်မကြည့်ဘူး performance လည်းကောင်းတယ် Snapdragon 7 Plus Gen 2လို့ SoC ကိုထည့်ထားပြီး Mobile Legend PUBG ဘာကင်းလားစိုက်တဲ့ game ကိုစိုက်လို့ short လို့ရတယ်တပါဘူး3ထပ် performance မကောင်းဘူးဆိုပေမဲ့သူ့အနေထားသူ့စီမှာတော်တော်လေးကို fine တယ်ဂိမ်းဆောင်မယ်ဆိုရင်ကွက်တီပဲပြော performance ကို hungry ဖြစ်တယ်လုံးဝ performance jam မလို့ရနေ performance jam နိုင်ပြီးပါဆိုအဲ့လိုတွေးမိနေတဲ့ feeling မျိုးတုံးကျင်နေတဲ့ feeling မျိုးရှိရဆိုလို့ရှိရင်တော့တာဝူတွေပဲရွေးဒါကတော့တကယ်ကျင်းတယ် performance jam တာအောင်မှာစိုက်တယ်ဆိုတဲ့ feeling မျိုးအကောင်းဆုံးဖြစ်စီပြလိမ့်မယ်ဒီကောင်တွေကတော့ gaming အတွက်ပေါ့ကားလုံးကိုချုပ်မိမယ်ဆိုလို့ရှိရင်ဒါတည့်ရတိုင်းပဲလူမျိုးမျိုးရှိတယ်စိတ်ကလည်းအထွေထွေရှိတယ်အဲ့တော့လူမျိုးမျိုးစိတ်ထွေတွေအဲ့တော့ feeling တွေလည်းမတူကြအောင်ဟိုလူကဒီ feeling ဒီလူကဒီ feeling ဆိုပြီး feeling လေးရရှိကြတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကိုက all rounder ကောင်းကောင်းသုံးခြင်းနဲ့ကင်မရာဘိုင်းနေဘေး quality ဘိုင်းနေ battery ဘိုင်းနေ display ဘိုင်းနေဒီကောင်းတွေပို့ပြီးတော့သုံးခြင်းနဲ့ feeling မျိုးရှိတယ် all rounder ဘက်ကိုသုံးခြင်းနဲ့ဆိုလို့ရှိရင်ဒီဘက်က၄မျိုးရွေးလို့ရတယ်ဒါတွေအကုန်လုံးက all rounder ကောင်းတဲ့ကောင်းတွေပဲပြောရရင်ကျွန်တော်ဒီမှာဆိုလို့ရှိရင် Common 30S Pro ပြီးရင် Redmi ရဲ့ Note 14 Pro Civic 2ပြီးလို့ရှိရင်နောက်တစ်ခုက Note 13 Pro ဒီ၄မျိုးကိုရွေးလို့ရတယ်အဲ့လိုမဟုတ်ပါနဲ့ကိုကနည်းနည်း all rounder ပဲမဟုတ်ဘူးကိုက performance hungry ဖြစ်တယ် performance ကောင်းမှလိုချင်တယ်လုံးဝကို high performance နေပါရင်လည်းအားလုံးကလာပြီးတော့အကုန်ကျုံးမယ်အုံးလုံးမယ်ဆိုပြီးတွေးထားတဲ့ feeling မျိုးလေးရှိနေရဆိုလို့ရှိရင်တော့တာဘူစီးလေးကြီးပေါ့ဒီကောင်တွေကတော့တည့်တဲ့အချိန်မှာ performance ကောင်းကြိုက်တဲ့သူတွေအတွက်ဘာညာ smart glass နဲ့ switch on ပေါ့အကုန်လုံးအဆင်ပြေမဲ့ performance ပိုင်းဥစားပေးထားတဲ့ကောင်တွေလူတွေလိုပဲဖုန်းတွေရတယ်လာတဲ့ပုံစံမတူကြဘူးအဲ့ထက်မှပိုကြိုက်တဲ့ဟာဘယ်ဖုန်းရှိမလဲဘယ်ဖုန်းကိုကိုပတ်စံတဲ့ချိန်မျိုးယူရမလဲဒီအားလေးကြည့်ပြီးတော့ရွေးလို့ရပါတယ်ဆိုတော့ဗီဒီယိုလေးကတော့ပါပဲကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြအောင်ကျွန်တော်အဲ့ဒီပင် join ပါ